that's first step. ဒါတော့ရှင်းမလို့စီထားလဲတော့ကိုကတော့မသိသေးပေမဲ့ကျွန်တော်ကျင်းသေးတယ်ကျွန်တော်သူကတော့တကယ်သိချာတော့ cinematic ဆန်ဆန် cinematicos တော့အသေးဒီလဲဟိုရုပ်ရှင်တကားစားတော့သူစီထားမှာပဲလေမြန်မာနိုင်ငံမှာလူတွေမစားတော့ဘူးတဲ့အစားတော့တခုအသေးလို့ပြောပဲဒီဂီတာဟိုစားသုံးတဲ့လူတွေဂီတာဟိုအချိုးအဆက်အခါဘလို့ပဲကြိုက်ကြိုက်စိတ်ကြိုက်ထဲစားနေကြလူတွေတော်တော်များများတယ်မှာမှာအရသာအတူမျိုးစားရမယ်လို့ကျွန်တော်ယုံကြည်ရအောင် arrange လုပ်ထားတဲ့ creation လုပ်ထားတဲ့အပိုင်းတွေကတော့တကယ်နားထောင်တင်တာဘာကြောင့်လဲ controller သုံးတဲ့လူတွေပုံနားထောင်တင်တယ်ကျွန်တော်တို့တခါချင်းအတွေ့မှားတာတွေပြူတာရှိတယ်လေ controller သုံးတဲ့လူတွေပါဘာတီးရမလဲမရှိဘူးဖြစ်နေတယ်တချို့ melody အားနည်းတဲ့လူတွေရှိတယ်ဒါမျိုးတွေများသုံးတင်တယ်တေချာဘောက်ကတော့ controller သုံးတဲ့လူစရမနားထောင်တင်တယ်ဆိုထင်တယ်ဒါကတော့ point ပဲအဲ့တော့အားလုံးအတွက်မဟုတ်တော့လို့ထင်တယ်ဒီခွေကတတတခုကိုသူမသွားကျင်တယ်လို့တော့ကျွန်တော်ထင်တယ်။အဲ့ဒီမှာခင်ဗျားတို့ပါပါစီပဲကျွန်တော်ဆူတောင်းတယ်နားထောင်ကြည့်။အဲ့ဒါတော့ကြားပေါက်ပဲတေချာပြောပြပါလိမ့်မယ်။generally ရတော့ဒီ cinematic ခွေဒီကျွန်တော်ရဲ့ဒီကြားပေါက်နာမည်နဲ့ထွက်လာမယ်။ပထမဆုံး solo EP ပေါ့နော် album နဲ့မဟုတ်တော့ကျွန်တော် EP လောက်အဆင် EP အဆင်မရှိမှာပေါ့။တချင်းရှစ်ပုတ်ပါတယ်။music အမျိုးအစားက yeah electronic now the west coast funk အဲ့လိုမျိုးကျွန်တော်တို့ဒီကဲဘူရာမဟုတ်တဲ့ဟာတွေအကုန်လုံးကိုကျွန်တော်ဒီထဲမှာ focus လုပ်ပြီးတော့ထည့်ထားတယ်ဗောနော်အဲစာသားပိုင်းငါဒီ melody ရွေးချယ်မှုရောဒီတချင်းရဲ့ presentation ဒီ delivery အကုန်လုံးကတခြားတစ်ခုခုဖြစ်နေမယ်လို့ထင်တယ်ဒီအခွေကိုချုပ်ပြီးတော့ပြောရမယ်ဗောနော်ဟုတ်အဲ့ဒါအဆင့်လိုက်ပေါ့ကျွန်တော်အရင်တုန်းကကျွန်တော်ရုပ်ရှင်သင်းတွေစတီးရ3နှစ်လောက်ရှိပြီနဲ့တူပဲနော်ရုပ်ရှင်အတွက်ကြတော့ကျွန်တော်တို့ဟိုတုံးရတဲ့အတန်တွေကတိတ်မတူပြဥမာဟိုသင်းထဲမှာကျွန်တော်တို့ဒီနေရာကိုအဲ့လို powerful ဖြစ်ချင်တယ် attack ဖြစ်ချင်တယ်ဆိုရင်ကျွန်တော်တို့တုံးရတဲ့အတန်တွေကတတ်တတ်ရှိတယ်လို့ရုပ်ရှင်မှာကြရုပ်ရှင်သင်းထဲမှာဟို attack ဖြစ်ချင်တယ်ဒီဟိုဟာဟို vibe ကိုကျွန်တော်တို့ပြောင်းကျင်နေဆိုရင်တခြားကရိယာတွေတခြားအတန်တွေပေါ့နော်ကျွန်တော်တို့တုံးနေကြမဟုတ်တဲ့အတန်တွေကိုတုံးရတယ်အဲ့ဒီမှာတုံးရင်းတုံးရင်းကျွန်တော်အဲ့ဒီအတန်တွေရဲ့ power တွေ intention တွေအလားယာတွေအဲ့ဒါတွေအကုန်လုံးကျွန်တော်တော်တော်စိတ်ဝင်စားတယ်စိတ်ဝင်စားနေပြီးတော့ तू ကဟို reality နဲ့တော့ဝေးတယ်ဗျကျွန်တော်တို့တခြင်းတစ်ပုတ်တခြား big bang တခြင်းဆိုကျွန်တော်တို့ဒီတီးတယ်ဆိုလိုက်တယ်အကြောင်းအရာတစ်ခုကျွန်တော်ချပြတယ်ဟိုအများကြီးဟို moment မနေဘူးပေါ့နော်ဒီ cinematic ass လို့ဘာလို့ပေးရလဲဆိုတော့ဒီတည်းကဒီအခွေကိုကြာတော့ကျွန်တော်ရုပ်ရှင်ကြီးတစ်ခုလိုမျိုးကြည့်တဲ့လူတွေကိုအဲ့လို wide view ပေါ့နော် detail ကြည့်ရင်ကြည့်သလောက်နောက် surround ပေါ့အတန်တွေကဟိုဒီဝုံတိုင်းနေရုပ်ရှင်တွေကလို့ဥဆိုလို့ထွက်လာတဲ့အတန်တွေ sound effect တွေအကုန်လုံးကျွန်တော် musical instrument လို့မျိုးကျွန်တော်တုံးနာတယ်တုံးနာတော့တချင်းနားထောင်ရင်ဟို surround တွေပါနဲ့နားထောင်ရင်ဟိုတိတာမင်းနဲ့တူပါတယ်ရုပ်ရှင်ယုံကြီးတယုံနဲ့ကိုရောက်ပြီးအဖြစ်ပြက်တခုကိုအဲ့လိုကြည့်နေရအရှုခင်းတခုခုကြည့်နေရလို့မျိုးပါအဲ့လိုမျိုးဖြစ်စေချင်တယ်အဲ့လိုမျိုး vibe ကိုဦးတည်ပြီးလဲကိုကတီးထားခဲ့တယ်အဲ့တော့ cinematic cast လို့အဲ့ဒါကြောင့်ပေးဖြစ်ပါတယ် instrument ကအဓိက computer ရဲ့ဒီ midi keyboard ရဲ့နောက်ပြီးတော့ဒီ turntable ပေါ့နော်အဲ့ဒါပဲ synthesizer တွေအကုန်အားလုံးကကျွန်တော် computer ထဲမှာရှိတဲ့ဟာတွေရဲ့နောက်ကျွန်တော်ဝယ်ထားတဲ့အတန်တွေဒီ bundle တွေနောက်ကျွန်တော်ဖြတ်ထားတဲ့ဟာတွေအားလုံးဒီကျွန်တော် computer ရဲ့ကျွန်တော်အိတ်ခန်းလေးရောအဲ့ဒီတည်းကနေထွက်တာ acoustic instrument ဘာမှမပါဘူးနောက်သူစား instrument ဆိုလက်နှိပ်ဆက်ပါတယ်လက်နှိပ်ဆက်ကအဲ့ proud ဆိုတဲ့အတန်လေးကိုကျွန်တော်လိုချင်တော့ကျွန်တော်မှလက်နှိပ်ကောင်အဲ့လက်နှိပ်ဆက်ကြီးနှိပ်လိုက်အတန်ဖမ်းလိုက်နှိပ်လိုက်အတန်ဖမ်းလိုက်နောက်အဲ့လိုအတန်တက်သေးမမလေးတွေပေါ့အဲ့လိုပလင်းလေးတွေကိုတီးတဲ့အတန်တို့ဆိုတော့ကျွန်တော်တို့အရင်ကမှဂီတာရယ်တလုံးရယ်ဂီတာ effect ရယ်ဒီ engineer ရယ်ဒီ speaker တွေနဲ့ကျွန်တော်အခန်းထဲမှာအလုံးရှုပ်နေတဲ့ step တိုင်းပဲကျွန်တော်ကလည်းဟိုမှာအဲ့လိုပလင်းလေးတွေတီးလိုက်အိုးလေးခောက်လိုက်နောက် synthesizer အလုံးတွေစမ်းလိုက်ပေါ့နော်အကုန်လုံးကျွန်တော်အခန်းထဲမှာရှိတဲ့ဒီ computer ထဲမှာရှိတဲ့အတန်တွေနဲ့ဒီ turntable ကနေကျွန်တော်ယူထားတဲ့ samplers တွေအဲ့ဒါတွေနဲ့ပဲကျွန်တော်ဒီစောက်ခဲ့တယ်ဒီခွေကို cinematics ရဲ့ပထမဆုံး inspiration ကတော့ကျွန်တော် emotional state ပေါ့နော်emotional state တခုကျွန်တော် pressure တွေနောက်ပြီးတော့ anger တွေနောက် depression တွေနောက်အဲ့လို
တက်ချင်ပြက်ချင်တဲ့စိတ်တွေပေါ့နော်အဲဒေါသတွေအရန်အောင်းနေတဲ့အချိန်မှာအဲ့လိုဒီခွေတဲမိရတာဖြစ်သွားတယ်ဘယ်လိုဖြစ်လဲဆိုတော့ကျွန်တော်ကအဲ့လိုအဲ့ကျွန်တော်တအားဒီဝင်တဲ့အချိန်မှာ sampling ကိုကျွန်တော်ပို့ပြီးအာယုံဆိုင်ပြီးတော့ကျွန်တော်လှုပ်ဖြစ်တယ်ကျွန်တော်စိတ်ကိုတနေရာမှာပြောင်းမရမယ်ဆိုဖြစ်တဲ့အချိန်မှာကျွန်တော်မပြီးသေးအရင်တော့ကျွန်တော်လှုပ်ခဲ့ပြီးအစင်မပြေတဲ့ဟာတစ်ခုကိုကျွန်တော်လှုပ်ကြည့်မယ်ပေါ့နော်အဲ့လိုကနေစပြီးတော့ကျွန်တော် sampling ကိုကျွန်တော်တကယ်ဟိုအမေရိကဒီ hip hop တမားရေလုံနေတဲ့ technique အတိုင်းကိုကျွန်တော်ကအလိုသွားကြတယ်တက်ပြားကနေကျွန်တော်အတန်ယူပြီးတော့အဲ့ဒါနေနောက်ဒီအတန်တွေကနေနောက်တစ်ခုကိုကျွန်တော်ဟိုနောက်တစ်ပုတ်ကိုပေါ့နော်နောက်အပုတ်တစ်ခုအစ်တစ်ခုဖြစ်သွားအောင်လုပ်တဲ့ technique ကိုကျွန်တော်ကအဲ့ဒါကိုဆိုက်ဆိုက်ရရောက်ကိုဒီစူးစူးနည်းနည်းကိုကျွန်တော်လေ့လာပြတယ်ဆိုတော့အဲ့မှာဘာသွားတွေ့လဲဆိုတော့ဒီကိုကတီးတာမဟုတ်ဘဲနဲ့တခြား artist တယောက်ကတီးထားတဲ့ဒီအတန်တွေဟာတွေကိုပြန်ယူပြီးကွာ jigsaw puzzle လို့နောက်တစ်ခုဒီ college work com လားအဲ့မျိုးလှုပ်လိုက်တဲ့ဟာကိုကျွန်တော်သွားညှိညှိတော့အဲ့မှာတလားလောက်ကိုကျွန်တော်ကွန်ပျူတာကိုလည်းဖွင့်ထားတယ်ကျွန်တော်စပွဲဆိုလို့မီးရလင်းတယ်MIDI တွေကလည်းမီးရလင်းပေါ့နော်အဲ့လိုတစ်ခုကပြေးနေအများနဲ့ဖွင့်ထားတယ်ဒီ mixer နဲ့ဒီ turntable နဲ့ကိုလည်းကွန်ပျူတာထဲကိုတောက်လျှောက်ထိုးထားတယ်ကျွန်တော်အတက်ပြားတွေကျွန်တော်ဝယ်စုတယ်ဒီ sampling လောက်ဖို့ပေါ့နော်ဒီ funk တက်ပြားတွေကျွန်တော်ဝယ်တယ် soul တွေ R&B အဲ့လိုအမျိုးအကုန်မဲရှောက်ပြီးတော့ကျွန်တော်ဝယ်ပြီးတော့အဲ့မှာရှိသမျှအတန်တွေကိုကျွန်တော်တနေ့ကုန်ထိုင်ဖြတ်တယ် knowing မနက်မိုးလင်းတာနဲ့အဲ့ဒီတက်ပြားဆက်ကိုယူဒီနေ့ပဲအချက်ကုန်ကလောက်ရမလဲ哦အဲ့ဒီကနေကျွန်တော်အတန်တွေယူအဲ့လိုစုတာတစ်လလုံးကြီးကျွန်တော်အဲ့လိုအဲ့အတန်တွေရဖို့ပဲကျွန်တော်ထိုင်ပြီးလုပ်တယ်ကိုယ်စိတ်ကိုလည်းကိုယ်အဲ့ထဲမှာပဲထားတယ်အဲ့ချိန်မှာလုံရင်လုံရင်နဲ့ music ကြီးတွေကအများကြီးဖြစ်လာအများကြီးဖြစ်လာတချို့ beat တွေကောင်းတဲ့ကိုကောင်းတယ်လို့ထင်တဲ့ဟာကြီးကြတယ်အဲ့လိုကိုနဲ့တည်တဲ့ hip hop artist တွေပေါ့နော် border တွေကိုကျွန်တော်ရှောက်ပေးပြတယ်ဆိုရင်လည်းဆိုကွာမဆိုလည်းရရပါမယ်ဘူးအဲ့မှာစပြီးဘလို့ဖြစ်လဲဆိုတော့ကျွန်တော်ကကိုအမ်မရတဲ့ဟာကြီးမှာ music လုံနေကျွန်တော်တအားတီးကျင်တယ်ဗျာဒါပစ္စည်းအများကြီးထည့်ကျင်တယ်ဂီတာလေးလည်းလိုချင်တယ်ဂီတာ effect ဆိုလည်းဒါမျိုးလေးရှိမှရမယ်အဘေ့စ်ဂီတာဆိုလဲဟာဒါတော့ဒီ၄ကျိုးနဲ့ဒီရမယ်ဒါတော့၅ကျိုးနဲ့ဒီမှာရမယ်အဲ့လိုမျိုးကျွန်တော်တို့မှာ choice တွေအရန်များခဲ့တော့တခုခုဆိုရင်ကောတောင်းတာငါတချင်းတိကျလိုက်တာဂီတာလေးရှိရင်ကောင်းမှာပဲတော့ပါအဲ့ချိန်မှာကျွန်တော်ကအိမ်တအိမ်ကနေဟိုဘက်အိမ်ပြောချင်မှာကျွန်တော်ကကွန်ပျူတာရယ်ဒီ MIDI keyboard ရယ်ဒီ turntable ရယ်ပေါ့နော်ဒီတက်ပြားရယ်အဲ့ဒါပဲပါလားကျွန်တော် instrument music instrument ဟိုတခြား acoustic instrument တွေဘာပါမလားပါမလားတော့ပြန်လဲသွားမယူခြင်းအဲ့အချိန်မှာကိုကို challenge လောက်တာငါလုံနိုင်လားဗောဒီ main artist မဟုတ်လား main music producer မဟုတ်လား main မှာရှိတဲ့ဟာလေး ਨੇ main ဒီအခန်းထဲမှာ main lock လောက်ထားလိုက် main မလုံနိုင်မှာလားဗောနော်အဲ့လိုမျိုးကိုပြန်ပြီးဆော့ရတဲ့မိကုန်းနေဖြစ်လာတော့ငါဘာလို့မရမှာလဲဗောနော်ဒါပေမဲ့အဲ့ချိန်မှာဘာကိုသွားတွေ့လဲဆိုတော့ကျွန်တော်ရဲ့ fear ဗောဒီကျွန်တော်တစ်သက်လုံးဒီ acoustic ကိုပဲကိုကလုတ်လာတယ်ဒီထဲမှာပဲကျွန်တော်တို့ဒါကိုပဲအခြေခံပြီးစဉ်းစားလာတဲ့အချိန်မှာဒီ machinery တစ်ခုကိုသုံးပြီးရောတချင်းတပုတ်ကိုလှုပ်ဖို့အတန်တစ်ခုကိုဖန်တီးဖို့ကြတော့အဲ့ဒါစားတာပြောဆိုအဲ့ဒါတိုင်ပတ်ကောဒါပေမဲ့ကိုအမှဟိုဟာဖြစ်နေစစ်တွေဖြစ်နေတာကိုကိုတယောက်လည်းမင်းလှုပ်မှာလားမလှုပ်ဘူးလားလှုပ်မှာလားမလှုပ်ဘူးလားဖဲနောက်ဆုံးချရဲကွာဆိုပြီးတော့ကင်ပလိုက်ကင်ပလိုက်တဲ့အချိန်မှာအဲ့ချိန်မှာကျွန်တော်ရဲ့စိတ်အခြေအနေကလည်းပြီးခဲ့ November လောက်ထဲကတိတ်ကြည်တာမဟုတ်ဘူးအဲ့လိုဖြစ်နေစိတ်ကကျွန်တော်ပုံမှန်အဲ့လို cloud ကြီးလိုက်ဟဲ့နော် therapy session တစ်ခုလို့မျိုးငါအဲ့ဟာအကုန်လုံးအဲ့ energy ဒီ bad energy အားလုံးဒီတဲ့ဟုတ်ကမောင်းသွင်းမယ်ကွာဆိုပြီးတော့လုတ်တော့ဗောနော်အဲ့အချိန်မှာအဲ့လိုပတ်ဝန်းကျင်ရိုက်ခတ်မှုတို့ဘာလို့အားလုံးကလည်းဘယ်အဆင့်ထိရောက်လာဆိုတော့ကျွန်တော် fuck you all တဲ့မှာငါဒီတဲ့ပဲမြုပ်ထားလိုက်တတ်မယ်ကွာငါတကူလုံးစိတ်ကောဆိုပြီးတော့အဲ့ဓာတွေကအဓိက inspiration ဗောနော်အဲ့မှာလုံရင်ဆိုင်နဲ့ဒီရတဲ့အတိုင်းအောင်ပဲကိုက distortionpower လိုချင်တဲ့သူဒီ keyboard တန်ဒီ midi တန်ဒီတဲ့ sampling တကူကိုဖြတ်ထားတဲ့ဟာကို distort မဖြစ်ဖြစ်အောင်ကိုရတဲ့ level အထိအောင်ရအောင်လုပ်ရအောင်လုပ်တဲ့အချိန်မှာအဲ့ဒါကိုညှိသွားအဲ့ struggle ကိုညှိသွားဟောတော့ငါကဂီတာလေးပြီးရင်ဂီတာဒီလိုက်မယ်ဆိုချင်မှာ oh shit ငါမှဂီတာမှမရှိပဲအဲ့ဆိုဖြစ်တဲ့အချိန်မှာဒီတဲ့ရတဲ့အတိုင်းအောင်ပဲအဲ့လိုဂီတာကနေထွက်တဲ့ဒီ distort လုပ်ပြီးထွက်လာတဲ့အတိုင်းမျိုးမရရအောင်အဲ့လိုစင့်တန်တွေကိုကျွန်တော်ချိန်ရအောင်နော်ချိန်တော့အဲ့မှာကျွန်တော်တွေ့သွားတယ်ကြိုက်သွားတယ်ပျော်သွားတယ်ဟောအဲ့ဒါအဓိကinspiration ပေါ့ပြောလိုက်ရတာလည်းအရှိကြီးတခွေလုံးမယ်တခွေလုံးက it's very personal very expressive and very rude ခုနရှေ့မှာအဲ့လို sampling တွေလုပ်နေတဲ့အချိန်မှာတွေ့ရင်တော့ကျွန်တော်ဟိုလောက်ကြာ
နှစ်လနဲ့တစ်ပတ်ကြာတယ်။တချင်းအားလုံးကျွန်တော်ဘက်ကပြီးသွားဘူးပေါ့နော်။အဲမဲ့ဂျားတိုင်းမှာတစ်ဝက်လောက်မှာအဲလင်းလင်းပေါ့ဒီခုနအာဒမ်ကိုဘရိုဂျူးစ်လုပ်ပေးဖို့ကျွန်တော်ခေါ်လိုက်တယ်။အဲခေါင်းနှလုံးပေါ့ကျွန်တော်တယောက်တည်းထက်ဆိုင်။ तू ကလည်းကျွန်တော်ထက်တောင်းတော့အဲစက်တွေမရှင်းနေလို့တော့စိတ်ဝင်စားရဲဆိုတော့သူပါလာတဲ့အချိန်မှာကျွန်တော်တော်ကျွန်တော်ဘက်ကတော်တော်ပြီးနေပြီ80%လောက်ပြီးနေပြီအဲ့မှာသူ idea နဲ့သူထက်ထည့်စရာရှိရထည့်တယ်ပြီးတော့ mixing ကနောက်ထပ်ဟိုလောက်ကြာနောက်နှစ်ပတ်လောက်ကြာဆိုတော့ကျွန်တော်ထင်တာစုစုပေါင်း2လခွဲလောက်ပေါ့အဲ့လောက်မှာဒီ product ကိုကျွန်တော်အပီးလုပ်နိုင်ခဲ့တယ်မနက်မြောကျွန်တော်အကျင့်က mixing ပြီးပြီးတော့ကျွန်တော်ဒီ post production ကိုကျွန်တော် manager စီကျွန်တော်ပေးလိုက်ပြီးတကယ်ရောဒီမှာအမှ master ရယ်အဲ့မှာငါဖြစ်ချင်တဲ့ idea ရယ်အဲ့လိုဖြစ်ချင်တယ်ဆိုတော့ပြီးလိုက်ပြီးရင်ကျွန်တော် attachment ပြတ်သွားကျွန်တော်စီမှာဘာမှမကြံတော့ဘူး it's like sex you fuck and you finish and then you left အဲ့လိုမျိုးဖြစ်လိုက်ရင်တည်းဘာလို့ဆိုရှိတိုင်းအလုံးပြီးသွားကျွန်တော်ဟိုပောက်ကွဲကြတယ်လည်းပောက်ကွဲသွားပြီးနောက်ပိုင်း post production က bipolar ပဲလုပ်လိုက်မှာဆိုတော့ကျွန်တော်ဟို hope လေးတော့ရှိရအောင်နော်ဘယ်လိုနေမလဲဆိုတာကိုသိချင်တဲ့စိတ်ကလေးတော့ရှိတယ်အဲ anxious ဖြစ်တာလားဘယ်လိုခေါ်လဲတော့မသိဘူးအဲဘယ်လိုများသူတို့တုံ့ပြန်มาလဲဆိုပြီးတော့အဲ့လောက်ပဲဝင်းကူရာကအစင်လိုက်ပြောရရင်ပထမဆုံး marionette ကစီတူပေါ့ဝင်းကူရာဆိုတဲ့သူ့တခြင်းကိုကျွန်တော် remix လုပ်တယ် remix လုပ်ရင်းနဲ့မှာကိုယ်တိုင်မှာဆိုကျင်သွားတော့ဝင်းဆိုလိုက်ဆိုရင်းနဲ့မှာခန့် rap လေးတစ်ပိုင်းလောက်ပိုင်ကောင်းမယ်ဆိုပြီးတော့ Jamie ပါပါလာပါတော့ so စီတူရှိမယ် now Jamieနောက်ပြီးတော့ဒီ Adam ပေါ့လင်းလင်းအဲသူက mixing mastering ရဲ့နောက်ဟိုအဲ့လူတွေပါပဲနောက်တခြားကိုဒီစိတ်ပိုင်းဆိုင်ရာအကူအညီပေးခဲ့တဲ့လူပေါ့နောက်ပြီးတော့ဒီမမြင်ရဘဲနဲ့လုပ်ပေးနေတာဒီကျွန်တော် bipolar bay က crew ပေါ့အဲသူတို့တွေပေါ့နောက်ကျွန်တော် manager ဟုတ်ဒါရီကကျွန်တော်အခွေ process တစ်ခုလုံးပေါ့နော်အဲ့မှာအစားအနေအဆုံးလိုက်ပြီးပါလာတဲ့လူတွေပေါ့ကတော့ကိုဖွင့်ပြရမယ်ဆိုရင်ကျွန်တော် simple religion တော့ဖွင့်ပြခြင်းတယ်ဒါပေမဲ့ on second thought ကဘယ်လိုလဲဆိုတော့ကျွန်တော် Jamie ပါတဲ့တခြင်းကိုဖွင့်ပြမယ်လို့တင်တယ်ဘာလို့ Jamie နဲ့ God နဲ့ကျွန်တော်ထပ်ပူရင်းနေတာပေါ့နော်ကျွန်တော်ရေဖွင့်ပြလဲဖခင်တိတ်ခြေနဲ့မယ်လို့ထင်ကျွန်တော်စာသားတွေဆိုတော့ရောပဲကြိတ်တော့ Jamie ပါတဲ့ဟာလေးနားထောင်ပါ at my last words